ဒီနေ့ညနေကပြနေစီဝရာမန်ဂျစ်တခါနော်ဒီမေမန်ဂျစ်ကနော်ဝမာရီလကွေရာညာလနော်ဝါမေကလာဒူဒူစီညာလနော်ကချူရာပြစီဝရာဂျီဘေးလေဖိုပူနော်ဘတ်ထီရာညာလနော်ကပြနေစီနော်ခေါကွာနော်ဤဂျီဘေးနေဝတ်ထီရာလဖိုဘူအိုးဟဲ့တော့လက်လေးဝါကယ်ရီလေဘူကူနီလေးဒီတူအလဖိုဘူလိုက်လက်ဘူကူနီလေး